ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အင်အားရှင်စုံတွဲများအထူးသဖြင့်မိန်းကလေးများတည်တဲ့အကြောင်းအရာလေးဖြစ်ပါတယ်။အကြောင်းအရာလေးကတော့မိမကုံလေးအနှံ့လေးတင်းပြတ်နေအောင်ချွေးစော်မနာအောင်လို့ထိန်းသိမ်းရမလဲဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့။အဲ့ဒီအကြောင်းအရာလေးမတင်ဆက်ပေးခင်ချိန်မှာဆိုလို့ရှိရင်ပထမပိုင်းအနေနဲ့အားလုံးရဲ့စိတ်ကြမ်းမာရေးအတွက်စိတ်တကြတဲ့သူတို့အတွက်စားတဲ့အစားအစာများတနည်းအားဖြင့်စိတ်ကြမကြအောင်ပါလို့စားရမလဲဆိုတဲ့အကြောင်းကိုလည်းကျွန်တော်စီစဉ်တင်ဆက်ပေးခြင်းပါတယ်။စိတ်ကြမကြအောင်စားတဲ့အစားအစာများအကြောင်းကိုတင်ဆက်ပြီးမှတော့မိမကုံလေးကိုတင်းပြတ်၊မွေးပြတ်ပြီးတော့အချွေးစော်ကင်းအောင်လို့အထင်းထင်းဆောင်ရှောက်မလဲဆိုတဲ့အကြောင်းအရာများကိုစက်တိုက်တင်ဆက်ပေးသွားမှာပဲဖြစ်လို့ကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိကြည့်ရှုအားပေးကြဖို့မေတ္တာရဲ့ခံခြင်းပါတယ်။စိတ်ကြတဲ့သူတို့အတွက်အစားအစာများအကြောင်းကိုတင်ဆက်ပေးသွားခြင်းပါတယ်။တနေ့တမှာပျော်စရာတွေပဲကြုံကျင်တယ်လို့စီစဉ်ထားလို့မရပါဘူး။ကစားစရာအလိုကျပျော်တဲ့မိုးထလဲပဲပေါ့စိတ်ပျော်ရတဲ့အရာလေးတွေတွေ့ကြုံရနိုင်လို့စိတ်ရစရာတွေကိုလည်း skip လုပ်လို့မရဘူးဆိုတာကြုံရတာဖြစ်ပါတယ်ဒီလိုဖြစ်တဲ့အခါအရင်ကြီးကြီးမှစိတ်ထိခိုက်စရာဆိုရင်စိတ်တက်ကြပလာကမခေါ်ရပဲအဖို့ဖြစ်ပါလာပါတော့တယ်ဒီမဖိတ်ခေါ်တဲ့ဧည့်သည်ကိုကိုယ်စီအလဲမလာအောင်အစားတောက်လေးတွေနဲ့ထိန်းသိမ်းရမယ့်အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်စိတ်တက်မကြအောင်ပါလို့စားရမလဲစိတ်တက်မကြစေဖို့အတွက်ကတော့နေ့စဉ်စားသုံးတဲ့အခါဒါလေးတွေစားသုံးပေးဖို့လိုပါတယ်တကြာသည့်မှာပရိုတင်းတက်ကြောဝစွာပါဝင်နေသလိုအိုမီဂါ3ဖက်တီအက်ဆစ်ကြောဝစွာပါဝင်တာကြောင့်ဦးနှောက်ကိုကျန်းမာစေနိုင်ပါတယ်စိတ်ခံစားမှုကိုကောင်းမွန်စေနိုင်ပါတယ်ငါပြောသည်ခန္ဓာကိုယ်ထဲမှာပျော်ရွှင်စေတဲ့ဟော်မုန်းလို့ခေါ်တဲ့ဒိုပါမင်းဟော်မုန်းကိုထုတ်လုပ်ပေးတဲ့အမိုင်နိုအက်ဆစ်တမျိုးနည်းလာတဲ့အခါစိတ်ကကျလာတာပါလေးလာမှုတွေအများကြီးရှိရတာဖြစ်ပါတယ်ငါပြောသည်အမှုစိတ်နဲ့ထောပတ်ပြီးလို့မှအဲ့ဒီဓာတ်တွေကြောဝစွာပါဝင်နေတာကြောင့်စိတ်တက်မကြဖို့အတွက်အထောက်ပံ့ဖြစ်စေမှာဖြစ်ပါတယ်ဒါကြောင့်မပြောသေးပါလဲစားတဲ့အစားအစာဖြစ်နေပါတယ်။ Salmon Salmon tuna နဲ့ Sardine ငါတို့မှာ Omega 3 fatty acid ကြောဝစွာပါဝင်နေတယ်လို့ Vitamin D ကြောဝစွာပါဝင်နေတာကြောင့်စိတ်ဓာတ်မကျစေဖို့အထောက်အပံ့ပေးနိုင်မှာဖြစ်ပါတယ်။ဒါကြောင့်ဦးနှောက်ကျမ်းပါပြီးစိတ်ဓာတ်မကျစေဖို့ပင်လယ်ငါးတွေကိုစားပေးသင့်ပါတယ်။အဆီနဲ့တဲ့လို့ထွက်ပစ္စည်းတွေအဆီထုတ်ထားတဲ့ဒိန်ချင်းအဆီပါဝင်မှုနဲ့တဲ့ဒိန်ခဲတို့မှာ Calcium Vitamin D နဲ့ Protein ဓာတ်တို့ကြောဝစွာပါဝင်နေပါတယ်။ဒီလိုအာဟာရဓာတ်တွေကြောရတဲ့အစားအစာတွေဟာစားကောင်းရုံတင်မဟုတ်ပဲစိတ်တက်ကြတာကိုပါတိုက်ဖြတ်ပေးနိုင်ပါတယ်။လက်ဖက်စိမ့်ရင်ရွေးချမ်းလက်ဖက်စိမ့်ရင်ရွေးချမ်းမှာဓာတ်တုဆန့်ကျင်အာနိသင်တွေကြောရစွာပါဝင်နေတယ်လို့စိတ်ဖြစ်စည်းမှုကိုတိုက်ထုတ်ပေးနိုင်တဲ့ Triadenin လို့ခေါ်တဲ့အမိုင်နိုအက်ဆစ်တမျိုးကြောရစွာပါဝင်နေပြန်ပါတယ်။လာဆန့်ကကြွပြီးစိတ်ဖြစ်စည်းမှုကင်းစေစေဖို့မနက်ခင်းလေးကိုလက်ဖက်စိမ့်ရင်ရွေးချမ်းလေးနဲ့စတင်စေခြင်းပါတယ်။ဆန္ဒမို့စိတ်တက်ခံစားရတဲ့များလာတဲ့အခါစိတ်ခံစားမှုကောင်းမှုလည်းနှုံးပါတဲ့ဟင်းလေးဖြစ်ဖြစ်စားပေးတဲ့မှာလေနှလုံးကနာကျင်ရောင်ရမှုကိုတတားစေနိုင်တယ်လို့စိတ်ခံစားမှုကိုကောင်းစေဖို့အတွက်လည်းထောက်ကူပေးမှာဖြစ်ပါတယ်စိတ်တက်ကြရဖို့ကာကွယ်တတားစေနိုင်ပါလေအနဲ့ရောင်ချောကလက်စိတ်ခံစားမှုအတွက်ထောက်ကူပြုပေးတဲ့စားစာတွေကိုပြောပါဆိုရင်အနဲ့ရောင်ချောကလက်ကမေးထားလို့မရပါဘူးဒါကြောင့်စိတ်ခံစားမှုကောင်းမှုစေပြီးစိတ်ဖြစ်စည်းမှုကင်းစေဖို့အတွက်အနဲ့ရောင်ချောကလက်လေးကိုလည်းစားပေးတဲ့မှာလေနွားတို့နွားတို့ကဗီတာမင် D ကြောဝစွာပါဝင်နေပါတယ်။ခန္ဓာကိုယ်မှာဗီတာမင် D နည်းလာတဲ့အခါလူကစိတ်သက်ကြလာတတ်ပါတယ်။ဒါကြောင့်လူကိုမကြိုက်ရင်တော့တစ်နေ့တစ်ခွက်လောက်တောက်ပြီးစိတ်သက်ကြရဖို့ခက်ခဲခဲနေဖို့တတိပေးလိုက်ရပါတယ်။မုံလာဥဒီဗီတာကာရိုတင်ကြောဝစွာပါဝင်တဲ့အစားအစာတွေကစိတ်သက်ကြနိုင်ခြင်းကိုညွှန်နေစေနိုင်ပါတယ်။ဒါကြောင့်ရွှေပြုံဒီခင်းတုံတွေသစိုးဥတခွားမွေမုံလာဥဒီတို့ကိုစားပေးတဲ့မှာလေစိတ်ပြည့်စုံမှုရောစိတ်သက်ကြရဖို့ရောတက်တာစီမှာဖြစ်ပါတယ်။နေ့စဉ်စားသုံးမှုမှာဒီစားစာတွေထဲကနှစ်မျိုးတော့ပါအောင်စားပေးတဲ့မှာလေစားပေးတဲ့အစားစာတွေကိုဆက်လက်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့တကြာသည့်ငါပြောသည့်ဆာမွန်ကအစီနဲ့တဲ့နှုတ်ထွက်ပစ္စည်းတွေလက်ဖက်စိတ်ရည်ရွယ်ချမ်းစနွန်းအနဲ့ရောင်ချောကလက်နွားတို့မုံလာဥတီတို့ကိုအ ਨੇ ဆုံးတရက်ကိုနှစ်မျိုးလောက်တော့ပါအောင်စားပြီးစိတ်ကြံမှုကနေကိုယ့်ကိုယ်ကိုကာကွယ်ပေးတဲ့မှာလေဆက်လက်ပြီးတော့ဒုတိယပိုင်းမှာဆိုလို့ရှိရင်မိမကိုချွေးစော်အယံမနာအောင်တင်းပြတ်မွေးပြတ်နေရမလို့ကာကွယ်ရမလဲဆိုတဲ့အကြောင်းအရာကိုတင်းဆက်ပေးသွားမှာဖြစ်ပါတယ်။ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ကိုခန္ဓာရဲ့ချွေးထွက်အများဆုံးသောနေရာကိုပြောပါဆိုရင်လေကားနဲ့ပေါင်ကြံတဝိုက်ပဲဆိုရမှာဖြစ်ပါတယ်။ချွေးထွက်တဲ့ဆိုတာကတကယ်တော့ကိုခန္ဓာရဲ့အပူချိန်ကိုထိန်းချိန်ပေးဖို့အတွက်
ချွေးပေါက်ကလည်းရေငွေ့အဖြစ်အပြေကိုထွက်လာရတာပဲဖြစ်ပါတယ်။ချွေးစွန်နာနဲ့ဆိုတာကတော့ချွေးပေါက်ထဲမှာချွေးရပြင်အစီတွေနဲ့ဘက်တီးရီးယားပိုးမောတွေအောင်းနေတာကြောင့်ပုံတိုးတိုးအနံ့တွေထွက်လာရတာပဲဖြစ်ပါတယ်။အတွင်းခံမောင်းပြီးတွေကနေကုန်ဝတ်ဆင်ထားတာတွေလေဝင်လေထွက်ပေါက်မရှိပဲပိတ်မိနေတာအရေပြားနဲ့အဝတ်စားမကြာခဏပုတ်တက်ပြီးချွေးထွက်ချွေးပေါက်ထဲကိုပိုးမောတွေဝင်ပြီးမကောင်းတဲ့အနံ့သက်တွေထွက်လာတာအရန်ကိုစိတ်ရစရာကောင်းလာပါတယ်။အလောက်ပဲဒီကိုရင်တန်ရှင်းရေးကိုဂယုစိုက်နေနေအနတ်သက်ကအနေနဲ့အများတော်ရှိနေဦးမှာပဲဆိုတော့တစ်ဖက်လူမခမရနိုင်ဖြစ်လောက်တဲ့အထိမဆိုးဝါးစေဖို့ကာကွယ်လို့ရမယ့်နည်းလမ်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နံပါတ်၁ခြိသားအတွင်းခံတွေကိုဒါဝတ်စင်မှာခြိသားတွေကချွေးဆုပ်ယူမှုပူအားကောင်းတဲ့အပြင်လေဝင်လေထွက်ပေါက်လည်းရှိစေတဲ့အတွက်အထက်မှာအောင်းနေတဲ့ချွေးတွေကိုအများ၆စေကအသားကိုအေးမြစေမှာဖြစ်ပါတယ်။နံပါတ်၂အတွင်းခံဒီကိုယ့်ရဲ့ခန္ဓာကိုယ်အတွက်ခြောက်နေတာမျိုးအရန်ကျက်နေတာမျိုးဟောပဲအနေတော်ဆိုင်ဖြစ်နေတဲ့မှာလေ။နံပါတ်၃အရန်ကျက်တဲ့ဂျင်းပေါင်းပြီးဂျင်းပေါင်းပြီးအတူတူရစာထမင်းစကမျိုးတွေများဝတ်ဆင်ပေးတဲ့မှာလေ။နံပါတ်၄အိတ်ထဲမှာအတွင်းခံပေါင်းပြီးတစ်ထည်လိုလိုမမဲဆောင်ထားပါ။အပြင်မှာနေတာအရန်ကြာသွားလို့တနေကုန်ချွေးတွေနဲ့ရွှဲနေတဲ့ဆိုရင်အိမ်သာနဲ့ပြစ်သွားပြီးလဲလိုက်ပါ။ဝပီးသားအတွင်းခံကိုတော့အိတ်တူတည်းထည့်ပြီးအလိုပိတ်ထားလိုက်ပါ။နံပါတ်၅ဂျင်ကစားတဲ့အကစားလုပ်တဲ့ဒီဟာလေးတွေဆိုလို့ရှိရင်အိမ်ပြန်ပြီးချွေးချောက်တဲ့အထိစောက်မနေပဲဂျင်မာရင်မိုးချိုးပြီးတန့်ရှင်းတဲ့အဝစားလဲပြီးမှအိမ်ကိုပြန်တက်ပါလေ။နံပါတ်6အမွေးအမင်းတွေအရန်ထူထွန်းနေတဲ့ဆိုရင်မိမကုန်နေရာဒဝိုက်ကိုအမွေးရေးပေးတာဒါမှမဟုတ်အိမ်မှာပဲကပ်ကြီးနဲ့ပပလေးဖြစ်အောင်ညှက်ထားတာအမွေးဆိုတာထူထွန်းရင်လည်းချွေးနဲ့အညစ်အကြေးတွေအောင်းပြီးအနံ့ဆိုးထွက်ဖို့ပိုလွယ်ကူလို့ဖြစ်ပါလေ။နံပါတ်7ချွေးနံပြတ်အောင်ဆိုပြီးရင်မိုးဆွတာအမွေးနဲ့တာဖျန်းတာတွေလုံးဝမလုပ်ပါနဲ့။အေးဒါကိုရရစေပြီးဗတိယာပိုးတွေကိုပုံမပေါက်ဖားစေနိုင်လို့ပဲဖြစ်ပါတယ်။နံပါတ်၈ရေကိုတက်နိုင်ရင်မနဲ့တစ်ချိန်ညတစ်ချိန်တေချာချိုးပေးပါ။မိမကူကိုဆေးကြောတဲ့အခါဆက်ပြပြင်းစားတွေမတုံးမဲ့မိမကူတန့်တင်ဆေးရည်နဲ့အရှိမအနောက်ကိုဖြည်းဖြည်းချင်းပုတ်ဆွဲပြီးဆေးကြောပါ။ဟုတ်ကဲ့မိမကူဟာအနံ့သက်ဖြစ်နေတတ်ပါလေ။အရေးကြီးတဲ့ချက်တွေကတော့နံပါတ်၁ကတော့ခြိသားအတွင်းခံတွေကိုဝတ်ဆင်ပါ။ခြိသားတွေကချွေးဆုပ်မှုပူအားကောင်းတဲ့အခြေဒီဝင်လေထွက်ပေါက်လဲရှိစေတဲ့အတွက်အထဲမှာအောင်းနေတဲ့ခွေးကိုအများ၆စီကအပားကိုအေးမြစေပါတယ်။အတွင်းခံဟာကိုခန္ဓာရဲ့ခြောက်နေတာမျိုးအရန်ကျက်နေတာမျိုးမဟုတ်ပဲအနေတော်ဆိုင်ကိုဝယ်ယူတင်ပါတယ်။အရန်ကျက်တဲ့ဂျင်းပေါင်းပြီးပေါင်းပြီးတူရီစာထမင်းစကမျိုးတွေများကိုဝတ်ဆင်တင်ပါတယ်။အိတ်ထဲမှာအတွင်းခံပေါင်းပြီးတစ်ထည်လိုလိုမမဲအမျက်ဆောင်လာပါ။အပြင်မှာနေတာအရန်ကြာလာလို့ခွေးတွေရွှဲနေတယ်ဆိုလို့ရှိရင်အိတ်သားတွေပြတ်သွားပြီးလဲပါ။ဂျင်ကစားတဲ့အကစားလုပ်တဲ့မျိုးသမီးတွေဆိုလို့ရှိရင်အိမ်ပြန်ပြီးချွေးချောက်တဲ့အထိမဆောင်ပဲဂျင်မာတင်မဲ့ရေမှုချိုးတန့်စင်ပြီးအဝစားများလဲပြီးမှအိမ်ပြန်ပါအမွေးအမင်းအရန်ထူထွန်းတယ်ဆိုလို့ရှိရင်တော့ရိတ်တဲ့ပါလေအမွေးဆိုတာထူထွန်းရင်ချွေးနဲ့အကြည့်တွေအောင်းပြီးအနံ့ဆုံးထွက်ဖို့လွယ်ကူလို့ဖြစ်ပါတယ်ချွေးနဲ့ပြအောင်ဆိုပြီးတော့ရေမွေးဆွတာတွေအမွေးနဲ့တာတွေဖြန်းတာမျိုးတော့မလုပ်စေချင်ပါဘူးတတ်နိုင်ရင်တော့မနဲ့တစ်ချိန်ညတစ်ချိန်ကြီးချိုးစေချင်ပါတယ်မိမကိုဆေးကြောတဲ့အခါဆက်ပြပြင်းစားတွေသုံးမဲ့အစားမိမကိုတန့်တဲ့ဆေးရည်တွေနဲ့အရှိမအနောက်တို့ဖြည်းဖြည်းချင်းပုတ်ဆွဲပြီးဆေးရမှာဖြစ်ပါတယ်ဒီထားရမှာတခုကတော့ဘလောက်ပဲတကူရေးတန်ရှင်းမှုကိုဂယုဆိုင်နေပါစေအနာအသက်ကအနှဲငယ်တော့ဆွဲကြံနေမှာတိတ်ကြဖြစ်ပါတယ်အရာစိတ်ကတိအောက်ဖြစ်စရာအနာမျိုးထွက်မလေးဖို့သာအဓိကကြတာပါမိမကိုတန်ရှင်းရေးဟာအမျိုးသမီးတွေအတွက်အရေးပြပြဿနာတွေနဲ့မှုဆွဲတာတွေမဖြစ်စေဖို့ကာကွယ်ပေးနိုင်တာကြောင့်တိတ်ချတော့ဂယုဆိုင်တင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်